ောက်စီရတာကျင်းစာလွေဦးယူပါကကာချုံလွှာဝင်းနှင်းမွင့်ဝင်းသင်္ဃာသင်္ဃာချွဲလွေလို့တကူရည်ပင်မန်းမောင်ဝပတ်ချံအကြည်တန်းကျန်လာတယ်အကျော်မဝင်းရင်မို့ဆောင်းမရင်ပါလေမြေရဲ့ထွေးပိုက်တဲ့ရင်ဝင်လဲဝဲဒုံလာနွမ်းစားရပြူတယ်ပျော်နိုင်နေငယ်စလဲဆောင်ပြလဲဆောင်ပြုံးစေမူရဆုံးထွဲအချစ်စန်းနာလာမနာသူခင်ပါဆောင်နမင်းလျာမြောက်စီရတာကင်းစာလီဦးမြူရကကကချုံချွာဝင်းမောင်ဝပတ်ချောင်းအကြည်တန်းကျန်လာတယ်အကျွမ်းမဝင်ငင်းမို့ဆောင်းမြန်မလေးရဲ့ထွေးပိုက်တဲ့ရင်ဝင်လဲဝဲဒုံလာနွမ်းပန်းလျက်လျက်ခက်ပြီးတော့ကွယ်အသက်ရှူမောင်းကစားကခူတယ်ပျော်နိုင်နေငယ်စလဲဆောင်းပြလဲဆောင်းတော့ပြည့်ပြည့်ဆုံးကျွဲအချစ်စန်းနာလာသနာစီခြင်းမှာညုံငေါကမှန်းဆာချုံမြမြတုံမီနောကွယ်ဆောင်းနမဲရင်ဝင်မှာသာတည်လာစီခြင်းမှာတဲ့ဟောကွာဝင်းလေးသူမဲညီမဲဆွေမင်းပြညောတဲ့နဲ့ဒီဆောင်နှင်းရဲ့ညံမပြေခင်ဝဲရွှေရဲ့အုံးဝဲကိုကြုံတွေ့ဝဲအချစ်ကံဖန်ငယ Yeah, yeah, oh